မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါအေးစိတ်လူမိုက်ကျော်ဝင်းစင်ရဲ့နေအိမ်လိုင်းကန်းနေနဲ့ဘိန်းခန်းမှာနေထိုင်တဲ့သူတွေကိုစစ်တပ်က၂ရက်အတွင်းအပြီးပြောင်းရွှေ့ခိုင်းပြီးချိတ်ပိတ်ဖို့လုပ်နေတယ်လို့မျိုးခန့်နေစီကနေသိရပါဗျ။စစ်ကောင်စီတပ်နဲ့ရဲတွေကလူမိုက်ကျော်ဝင်းစင်ပိုင်ဆိုင်တဲ့အင်းစိန်ကန်းနာအလဲရက်ကွက်ကနေအိမ်အဆောင်လိုင်းကန်းနဲ့ဘိန်းခန်းမှာနေထိုင်တဲ့သူတွေကိုပြောင်းဖို့ဩဂတ်လ22ရက်နေ့ကပြောဆိုခဲ့တယ်လို့ရက်ကွက်နေသူတူက DVB ကိုပြောပါဗျ။လူမိုက်ကျော်ဝေးစိန်တက်ခံရပြီးတဲ့နောက်အင်းစိန်နဲ့ရွှေပြည်သားကိုညီဖြစ်သူကျင်းဟုတ်နဲ့တမ်းမင်းလက်တို့ကဦးစီးနေပြီးရွှေပြည်သားရှိနေတချို့ကိုလည်းချိတ်ပိတ်ခဲရနိုင်တယ်လို့ရွှေပြည်သားမြို့ခံလူမိုက်ဦးက DVV ကိုပြောပါရယ်လူမိုက်ကျော်ဝေးစိန်တက်ရှိထင်ရှားရှိစဉ်ကတိုင်းရဲတပ်ဖွဲ့နဲ့ပေါင်းပြီးကဲနာအလဲရက်ကွက်မှာဘိန်ငန်းဖွင့်ကချမ်းသာခဲ့ပြီးစစ်ကောင်စီကပိုင်ဆိုင်မှုတွေကိုမျက်စိကျကချိတ်ပိတ်တာလည်းဖြစ်နိုင်တယ်လို့ခရိုင်ရဲတပ်ဖွဲ့နဲ့နှီးဆက်သူတို့ကသုံးသပ်ပြောဆိုပါရယ်အင်းစိန်နဲ့ရွှေပြည်သားလူမိုက်ကျော်ဝင်းစိန်ကို2023ခုနှစ်ဒီဇင်ဘာလ8ရက်ည12နာရီကကြီးမြတ်နိုင်ငံမျိုးနဲ့အဖွဲ့ကတနက်နဲ့ပြစ်ခတ်ကဓာတ်နဲ့ခုတ်တက်ခဲ့တာဖြစ်ပါတယ်။အသက်ခရာမီလေးလအကြာမှာကြီးမြတ်နိုင်ငံမျိုးအပါအဝင်6ဦးကိုစကိုင်းမြို့မှာစကိုင်းရဲတပ်ဖွဲ့ကဖမ်းဆီးရမိပြီးရန်ကုန်ကိုလွှဲပြောင်းပေးခဲ့တာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းအရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခအခြေဆိုင်ရာလာရှုမြို့မှာရှိတဲ့ဂရင်900ပြည်သူစေယုံကြီးကိုပြီးခဲ့တဲ့ရက်ပိုင်းက MNDA နဲ့ပူးပေါင်းတပ်ဖွဲ့တွေဘက်ကပြန်လည်ဖွင့်လှစ်ထားပြီးဖြစ်ပြီးပုံမှန်ပြန်လည်လက်ပတ်နေပြီဖြစ်ကြောင်းဒေသခံတွေနဲ့ MNDA ဘက်ကသတင်းထုတ်ပြန်ကြေညာသိရပါဗျ။လာရှုစေယုံကြီးပြန်လည်ဖွင့်လှစ်လိုက်တာကြောင့်လက်ရှိလာရှုစေယုံမှာ CDN စေဘတ်ဆိုင်ရာနဲ့ကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးအလုပ်ခေါ်ပြီးပြန်လည်လုပ်ကိုင်နေတယ်လို့ဒေသခံအမျိုးသမီးတဦးကပြောပါဗျ။ဒီစေယုံမှာလက်ရှိ CDN ဆရာဝန်တွေရောလာရှုံမသိန်းခင်လာရှုစေယုံမှာတာဝန်ကြတဲ့ဆရာဝန်တွေရောအရင်ထက်များတဲ့ဆရာဝန်တွေနဲ့ပြန်လည်လက်ပတ်နေပြီလို့လူနာတွေကိုစေယုံကူညီပို့ဆောင်ပေးနေတဲ့ဒေသခံအမျိုးသားတူကပြောပါရယ်လောလောဆယ်တော့အရင်ရက်တွေထက်ပိုကောင်းလာပြီးပတ်စံပေးရတာမျိုးမရှိပဲအလွန်ငွေတော့ပေးရတယ်လို့လူနာရှင်တွေကပြောပါရယ်တခြားစေယုံဈေးကမ်းမရှိသေးပဲစေယုံကြီးတစ်ခုပဲရှိရကြောင်းလူအရင်များလို့အဆင်မပြေတာတချို့လည်းရှိတယ်လို့လူနာရှင်တူကပြောပါရယ်လက်ရှိစေယုံမှာစေကူသားမှုပေးနေတဲ့သူနာပြုဆရာဝန်တွေကတော့စီဒီအန်ကျန်းမာရေးဝန်ထမ်းအများစုဖြစ်ပြီးလက်ရှိမှာတော့အရေးပေါ်ထိခိုက်ရှနာလူနာတွေအပါအဝင်တာဖွာမီရဲ့သွေးနဲ့စီးစစ်တာတွေဓာတ်မှန်နဲ့အထရာဆောင်ရိုက်တာတွေ OG ရိုးရိုးနဲ့ခွဲစိတ်တာတွေကိုလက်ခံကူတာပေးနေတဲ့အပြင် TBC နဲ့ ARDC တွေကိုလည်းလာရောက်ထုတ်ယူနိုင်ပြီလို့သိရပါတယ်ရှင်။ထိခိုက်မှုမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်မြတောင်ဘတ်ချန်းကစစ်ကောင်စီတပ်သားတွေမြို့ထဲမှာသွားပူပေါင်းပြီးခံစစ်ဆင်နေတယ်လို့ဒေသခံတွေကပြောပါရယ်မတရားနယ်မှာတော့စစ်ကောင်စီကတပ်သားအင်အားတုံ့ပြန်ချထားပြီးလေကြောင်းပစ်ကူနဲ့နယ်မြေပြန်ထိန်းနိုင်ဖို့ကြိုးစားနေပါတယ်သုတချန်သာသတင်းပေးပို့ထားတာပါရှင်ဩဂတ်20ရက်နေ့ကစပြီးစကိုင်းတိုင်းထပ်ပိုင်းကတားခရိုင်ထိခိုက်မှုမှာကြိုးပြန်တိုက်ပွဲတွေဖြစ်ပွားနေပြီးထိခိုက်မှုတစ်ဖက်ကအေရရီမြစ်အရှိချံမြတောင်ရက်ကစစ်ကောင်စီစခန်းတွေကို PDF တွေကတင်ယူထားပါတယ်မြတောင်ဘက်ကစစ်ကောင်စီတပ်သားတွေဟာမြစ်ကိုဖြတ်ပြီးမြို့ရဲကအင်အားတွေနဲ့တော့ပူးပေါင်းတာကြောင့်စခန်းတွေကို PDF တွေကတင်ယူနိုင်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ထိခိုက်မှုမှာ2023နိုဝင်ဘာ9ရက်နေ့ကစပြီးတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပြီးစစ်ကောင်စီကမြို့ကိုလက်မလွတ်ပဲလေကြောင်းပစ်ကူနဲ့ထိန်းခဲ့တာကြောင့်အချိန်9လကျော်ကြာတဲ့အထိ PDF တွေကအပိသက်မသိမ်းနိုင်ခဲ့ပဲတိုက်ပွဲအချိန်ကြာခဲ့ပါတယ်ပြူစောတိအားကောင်းတဲ့မြတောင်ရက်ဟာတိုက်ပွဲချိန်9လကျော်အတွင်းမှာထိခိုက်မှုတွေကစစ်ကောင်စီတပ်သားတွေကိုလက်နက်နဲ့ရိခါထောက်ပို့တဲ့လမ်းကြောင်းဖြစ်ခဲ့ပြီးလက်ရှိအချိန်မှာတော့စစ်ကောင်စီကလေကြောင်းကနေပဲထောက်ပို့နိုင်တော့တဲ့အခြေအနေဖြစ်လာတာပါမြို့တွေတော့ရောက်သွားပြီတဲ့ခေတော်မူခေတော်မူခေတော်မူပြေတော့မှာခေတော်မူပြေတော့မှာဒါလေလေတိုင်းကိုနေတော့ဝဲနေရတော့နေတော့ဝဲနေရတယ်ဘလို့ညတော်ကတော့ဖောက်တော့ဦးရဲ့ဘောဒီကြောင်းမယ်တိုက်နေတဲ့ကြောင်းရဲ့အဲ့ဒါကြီးအဲ့ဒါရဲ့တကားအောင်နားလေးမှရရှိသွားတယ်အကုန်လုံးသိကိမ့်နေတယ်ကြားတော့ပါမင်းလက်နဲ့ငယ်ပြစ်တာကစကြားပါလေရင်းနဲ့ချတာအရာတားရည်ပြီးတဲ့ကွက်ကူလေမမြတော့လားဆုံးတယ်လေစဖြစ်တဲ့ဆက်နေနေနှစ်နာရီလိုလောက်ကုန်တယ်သွေးဆောင်နဲ့တဲကူကျဲတယ်ဆို9ရောက်ပြီတဲ့မနေ့ကချထားတာကအထုပ်40ကျော်တယ်မဟုတ်ရင်းနဲ့လာချတာကလေဒီနဲ့ချထားတာလေမန္တလေးတိုင်းမတရားမျိုးနယ်မှာတော့စစ်ကောင်စီကမြေပြင်အခြေအနေမကောင်းတော့ပေမဲ့မတရားမျိုးကိုမစွန့်လို့ရရည်အတွက်တပ်သားတွေကတိုးချတာ၊လေကြောင်းပစ်ကူပေးတာ၊လက်နက်ကြီးနဲ့ချင်းချောက်ပစ်ခတ်တာတွေစတိုက်ပြုလုပ်နေတာပါ။မတရားမျိုးနယ်တစ်ခုလုံးဒီဘက်ကစစ်ကောင်စီတပ်စခန်းတွေကို PDF တွေကတိုက်ခိုက်သိမ်းယူခဲ့ပြီးမန္တလေးမြို့ရဲ့လုံခြုံရေးကိုချင်းချောက်နိုင်တဲ့အထိဖိအားပေးနေတာကိုတွေ့ရပါတယ်။မတရားစီအခြေအနေကပြီးခဲ့တဲ့9ရက်အတွင်းလက်နက်ကြီးနဲ့နေတိုင်းထုတ်ရကြ
ဖုန်းလိုင်းလေးလုံးဝပြတ်တောက်နေတာမိုင်းတဲကတ်တွေပဲသုံးလို့ရပြီးတော့မိုင်းတဲကလည်းအမြင်တမ်းခွန်လို့မရ10လောက်ရှိပါအရှိချမ်းတော့ဆိုလုံးဝကိုဆက်ပြတ်ပြတ်နေ3ရက်4ရက်ရှိပြီသူရဲ့ချင်းနေရတော့ဝတုံတရမြကန်တာတရကကျောက်တရတောင်ဘက်ကစတင်ကြောင်းနဲ့ငမွန်းတောင်တောင်ပြိုးအဲ့ဒီဘက်အကျောတစ်ချောင်းလုံးကိုလေးမှုကြောင်းပါဘူးစက္ကစနဲ့ပြူနဲ့မရှိဘူးဆိုရင်900ဝန်းကျင်တော့ရှိတယ်အင်းအားတော့အဲ့ဝန်းကျင်တော့ကတ်မှန်းလာတယ်အဲ့ဒီဥစ္စာကအတိုးဆုံးမြဲရှိတယ်ဒီနေ့မှသူတို့ဘလို့မှမရှင်းနိုင်တော့ဒါပေမဲ့သူတို့မှဝီရင်ဟတာချက်ရှိတယ်ဒီပြင်ထိပေးမှုယူပြီးတော့မြေပုံညွှန်းရအောင်ယူမယ်ဒီဘုံညွှန်းရပြီဆိုတာနဲ့လေကြောင်းအောင်လမ်းပြီးမယ်အဲ့လေကြောင်းကလာပြီးတိုက်ခိုက်မှာအဲ့လေကြောင်းလာပြီးမတိုက်ခိုက်နိုင်ဘူးဆိုရင်လက်နက်ကြီးနဲ့ clean ရလက်နက်ကြီးနဲ့ပြန်မန္တလေးတိုင်းထဲမှာတိုက်ပွဲပေါ်ဆောင်မှုအတွက်ဒေသတွင် PDF တွေကိုမြောက်ပိုင်းမှာမိအဖွဲ့တွေကအကူအညီလိုပေးခဲ့ပြီးမန္တလေးတိုင်းထပ်ပိုင်းမြို့သိမ်းတိုက်ပွဲတွေကိုတော့ကချင်လူမျိုးကြီးတက်မတော် KIA ကပူးပေါင်းတိုက်ခိုက်နေတာပါစစ်ကောင်စီရဲ့ဗိုလ်ချုပ်ဖြစ်တဲ့နေပြည်တော်ကြီးရှိရာမန္တလေးတိုင်းကိုတော်လိုင်းအရာစုတွေကပပလဲကနေဖိအားပေးတိုက်ခိုက်တာတွေစတိုက်ပြုလုပ်နေတာဖြစ်ပြီးစစ်ကောင်စီကလေကြောင်းပစ်ကူပေးတဲ့နေလန့်နဲ့အခြေအနေကိုထိန်းနေရတာဖြစ်ပါတယ်။ကျွန်တော်တုဒချန်တာပါ။ UV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကြည့်ရှုခဲ့ရတာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်ဒီပါ။